Hello အားလုံးပဲမင်္ဂလာပါ MITDC ကွန်မြူနတီကနေပြီးတော့ကြိုဆိုလိုက်ပါတယ်ညီမကတော့မနက်စုမော်ဖြစ်ပါတယ်ညီမဒီနေ့ပြပြပေးတော့မှာတော့ညလေးမှာရှိရဲ found dialogue about အကြောင်းလေးကိုပြပြပေးတော့မှာဖြစ်ပါတယ်အရင်ဆုံးဒီဟာလေးကိုပြောပြခင်မှာညီမတို့ရဲ့ channel လေးကို like and subscribe လုပ်ပေးပါဦးနော်ဒီကောင်လေးမှာရှိတဲ့နေရာလေးမှာအရင်ဆုံးစာရေးပါမယ်ဒီမှာစာရေးအတွက်ထည့်ယူလိုက်ပါမယ် page box ကနေပြီးတော့ control enter ဆိုပြီးစာရွက်ယူလိုက်ပါဒီစာရွက်လေးကိုကာလာလေးကိုပြောင်းပေးလို့ရပါတယ်တကယ်လို့ဒီစာရွက်လေးကိုကာလာပြောင်းချင်တယ်ဆိုရင်ဒီဇိုင်းလေးကနေပြီးတော့ဒီမှာ page color ဆိုတဲ့နေရာမှာမိမိကြိုက်တဲ့ကာလာကိုပြောင်းပေးလို့ရပါတယ်ဒီမှာတော့အဖြူအောင်ကာလာလေးပဲထားထားပြပါမယ်ညာ home tab ကိုပြန်လာလိုက်မယ်လာပြီးတော့ရှင်မိရေးမဲ့နေရာမှာကလစ်လေးချလိုက်ပါမယ်ချပြီးတော့လို့ရှိရင်တော့နေရာလေးမှာစာရေးပါမယ်ရေးပြီးတော့ရှင်ဒီစာလုံးလေးကိုဆက်လက်မှတ်ပြီးတော့ရှင်စာလုံးကိုနည်းနည်းကြည့်ပေးလိုက်ပါမယ်ကြည့်ပြီးတော့ရှင်တော့ကာလာထည့်ပေးလိုက်မယ်ကာလာဖောင်းကာလာလေးကိုလာပြီးတော့ကာလာ box လေးမှာကာလာထည့်ပေးလိုက်ပါမယ်ထည့်ပြီးတော့ရှင်တော့ညနေမှရှိရဲ found dialogue box လေးကိုဖော်လိုက်ပါမယ် keyboard ပွားဆိုလို့ရှိရင်တော့ control D နဲ့လည်းလုပ်ပြီးလို့ရပါတယ်မိကျန်တဲ့ဖောင်းကိုယူပြီးလို့ရပါတယ်เนาะပြီးတော့ရှင်ဒီမှာစာလုံး site ကိုပြန်ပြင်လို့ရတယ်ကိုကစာလုံးကိုအတလေးပုံစံမျိုးလိုချင်တယ်ဆိုလို့ရှိရင်တော့အတလေးကိုယူပြီးလို့ရပါတယ်ပြောင်းပြီးတော့ရှင်တော့ဒီမှာ found color ဆိုတဲ့နေရာလေးမှာလည်းစာလုံး color ပြောင်းပြီးလို့ရပါတယ်ပြောင်းပြီးတော့ရှင် underline သားမယ် underline ကိုဒီနားလေးကနေပြီးတော့မိကြိုက်တဲ့ပုံစံမျိုးကိုလိုက်ပြီးတော့တားပေးလို့ရတယ်လို့မှာလိုက်ပြီးလုပ်ကြည့်လိုက်ပါတကယ်လို့ဒီ underline လေးကိုပြန်ပြီးဖျောက်ချင်တယ်ဆိုလို့ရှိရင်တော့ဒီမှာ ano ani ဆိုပြီးတော့ none ဆိုတဲ့ဟာလေးကိုနှိပ်ပေးလိုက်ပါနော်ညလေးမှာဒီ color လေးကို strike 2ဆိုပြီးတော့ဒီမှာအလဲကနေပြီးတော့မြင်းချောင်းလေးတက်ပါမယ်ဒီကောင်လေးကိုအမှန်ချစ်ပြီးတော့ရှင်တော့ okay လေးကိုနှိပ်ပြလိုက်ပါခုနကစာလုံးကောင်လာထဲမှာအနီရောင်လေးကိုပြောင်းထားတဲ့အတွက်စာလုံးကအနီရောင်လေးပြောင်းသွားတာဖြစ်ပါတယ်နောက်ထပ်တစ်ခုအနေနဲ့ found dialogue box လေးကိုပြန်ဖော်လိုက်မယ် keyboard ပွား control D ကိုလည်းနှိပ်ပြီးလို့ရပါတယ်စာလုံးကလာနောက်ထပ်တစ်ခုပြောင်းလိုက်မယ်ကာလာလေးကိုပြောင်းပြီးတော့ရှင်တော့ double strike 2ကိုနှိပ်ပေးလိုက်ပါမယ်အမှန်ချစ်ပေးလိုက်မယ်ချစ်ပြီးလိုက်ရှင်တော့ okay ကိုနှိပ်ပေးလိုက်ပါနှိပ်ပြီးလိုက်ရှင်တော့ကာလာနဲ့မြင်းချောင်းကဒီညလေးမှာဝင်သွားပြီဖြစ်ပါတယ်ဒီဟာလေးကိုနောက်ထပ်တစ်ခုပုံစံမျိုးလုပ်ပြပါမယ်ဖောင်းတာတဲ့ဘောက်လူကိုပြန်ဖော်လိုက်မယ်ဖော်ပြီးတော့ရှင်တော့အတလေးကိုနှိပ်ပေးလိုက်ပါမယ်နှိပ်ပြီးတော့ရှင်ဒီညလေးကနေပြီးတော့မိမိတက်တဲ့စာလုံး site ပုံစံကိုလည်းပြောင်းပေးလို့ရပါတယ်18လောက်ထားလိုက်မယ်ပြီးတော့ရှင်တော့ okay ကိုနှိပ်ပေးလိုက်ပါဒါကြောင့်စာလုံးပုံစံနောက်ထပ်တစ်မျိုးပြောင်းတာဖြစ်ပါတယ်နောက်ထပ်တစ်ခုအနေနဲ့ကြတော့နောက်ထပ်စာကြောင်းတစ်ကြောင်းထည့်ရေးပေးမယ်ဆိုလို့ရှိရင် keyboard ပွား enter ကိုခောက်ပေးလိုက်ပါsorry အရင်ဆုံးဒီ found dialogue box လေးမှာလာပြီးတော့အမှန်ချစ်ထားတဲ့နေရာလေးကိုအမှန်ချစ်ကိုလိုက်ဖြုတ်ပေးလိုက်ပါဖြုတ်ပြီးတော့မှ okay ကိုနှိပ်ပြီးတော့ရှင်မိမဲ့နေရာမှာကလေးလေးချပြီးတော့စာရေးလိုက်ပါရေးပြီးတော့ရှင်တော့ဒီစာလုံးတွေဒီ MITDC ဆိုပြီးတော့ရေးထားတဲ့စာလုံးလေးကိုဒီစာလုံးနဲ့ဒီစာလုံးကြားလေးကိုကိုကအကုန်လုံးဆက်လက်မှတ်လိုက်မယ်မှတ်ပြီးတော့ရှင်တော့စာလုံးကိုနည်းနည်းချက်ပြီးလိုက်ပါမယ်ချက်ပြီးတော့ရှင်ဒီအကွာဝေးကနည်းနည်းကျဲသွားပြီဖြစ်ပါတယ်ဒီကောင်လေးကိုဆက်လက်မှတ် SD ဆိုရဲမိလွယ်တဲ့နေရာလေးကိုဆက်လက်မှတ်ပြီးတော့found dialogue box ကိုဖော်လိုက်ပါမယ် keyboard ပွားဆိုလို့ရှိရင်တော့ control D ကိုလည်းဟောပြီးလို့ရပါတယ်မှာကာလာကိုလည်းမိမိကြိုက်တဲ့ကာလာကိုပြောင်းပေးလို့ရတယ်နေရောင်လေးကိုပြောင်းပေးလိုက်မယ်ဒီမှာ super strip ကိုအမှန်ချစ်ကိုချစ်ထားပေးလိုက်ပါမယ် okay ကိုနှိပ်ပေးလိုက်ပါနှိပ်ပြီးတော့ရှင်တော့ဒီမျိုးပုံစံဖြစ်သွားပါတယ်နောက်ထပ်ပုံစံတစ်မျိုးထည့်ရေးပါမယ် keyboard ပွား enter လေးကိုခောက်ပြီးတော့ရှင်တော့
ဖောင်းတာဘိုင်းလို့ကအမှန်ကြီးကိုရင်ဆုံးဖြုတ်ပြီးလိုက်ပါဖြုတ်ပြီးတော့ရှင်တော့ okay ကိုနှိပ်ပြီးတော့မှနောက်ထပ်တစ်ခုစရေးပါမယ်ရေးပြီးတော့ရှင်ညလေးမှာဒီကောင်လေးကိုဆက်လက်မှတ်ပြီးတော့ရှင်တော့ found dialog box လေးကိုပြန်ပေါ်လိုက်မယ်ပေါ်ပြီးတော့ရှင်တော့ဒီမှာ set screen ကိုနှိပ်ပြီးတော့ရှင် okay ကိုနှိပ်ပြီးလိုက်ပါ okay ဆိုရင်ဒီမှာအောက်ကိုရောက်သွားပြီဖြစ်ပါတယ်နောက်ထပ်တစ်ခုအနေနဲ့စာလုံးကိုအန်တာလေးကိုခောက်ပြီးတော့နောက်ထပ်စာကြောင်းတစ်ယောက်ထည့်ရေးပါမယ်မရေးခင်မှာဒီမှာ found dialog box လို့အမှန်ကြီးကိုဖြုတ်ပေးလိုက်ပါဒီမှာကာလာလေးကိုကြတော့အနက်ရောင်လေးထားပေးလိုက်မယ်ပြီးတော့ရှင်တော့ okay ကိုနှိပ်ပေးလိုက်ပါနှိပ်ပြီးတော့ရှင်ဒီမှာစာရေးပါမယ်ရေးပြီးတော့ရှင်တော့ဒီမှာဇုံးပါးလေးကနေပြီးတော့ဒီကောင်လေးနဲ့ကျဲချဲလိုက်မယ်ချက်ပြီးတော့ရှင်ဒီကောင်လေးကိုမိမိလိုရတဲ့စာလုံးကိုပဲဆက်လက်မှတ်လိုက်ပါမယ်မှတ်ပြီးတော့ရှင်ဖောက်တာလည်းပိုက်လို့ကိုပြန်ဖော်လိုက်မယ်ဖော်ပြီးတော့ရှင်တော့ဘာလို့နှိပ်ပြီးတော့ရှင်တော့ဒီစာလုံးကာလာလေးကိုပြောင်းပေးလိုက်ပါမယ်ဖောင်းကာလာလေးမှာအစိမ်းရောင်လေးကိုပြောင်းပေးလိုက်ပါမယ်ပြီးတော့ရှင်တော့ okay ကိုနှိပ်ပေးလိုက်ပါနှိပ်ပြီးတော့ရှင်တော့မိမိဆက်လက်မှတ်ထားတဲ့နေရာကိုပဲခုနလုပ်လိုက်တဲ့ဖောင်းတာဘက်လေးကဝင်သွားမှာပဲဖြစ်ပါတယ်နောက်ထပ်တစ်ခုအနေနဲ့ကျတော့ auto correct option လေးကိုပြပြပေးသွားမှာဖြစ်ပါတယ်ဒါကကျတော့ခုနလုပ်ပြသွားတာကျတော့ found dialog box လို့အသုံးပြုတာပဲဖြစ်ပါတယ်ကဲလို့ဒီစာလုံးကြောင်းလေးကိုပြန်ပြီးတော့ချုံကျင်နေဆိုလို့ရှိရင်တော့ဒီနေရာလေးမှာ 1.0 ဆိုပြီးတော့ဒီနေရာလေးကိုရေးပေးလိုက်ပါရေးပြီးတော့ရှင်ဒီကောင်လေးကိုမြာတင်ထားခြင်းနေဆိုရင်ပေါ့နော်တင်ထားခြင်းနေဆိုလို့ရှိရင် file ဒီနေရာလေးမှာရှိရဲ့ဒီစာလုံးသင်ခန်းသားအနေနဲ့ save ဆိုပြီးတော့ control s နဲ့ save လို့ရတယ်လို့ file ထဲကနေပြီးတော့လည်းတော့ save လို့ရပါတယ် save as ဆိုပြီးတော့တင်ထားလိုက်ပါဒီ file လေးမှာပဲ save ပေးလိုက်မယ်1ဆိုပြီးတော့ဒီမှာ word document 1ဆိုပြီးတော့ဒီမှာ save ပေးလိုက်ပါမယ်ပြီးတော့ရှင်တော့နောက်ထပ်တစ်ခုအနေနဲ့ဒီစာလုံးလေးကိုပြန်ပြီးတော့ဖြတ်ကျင်နေဆိုလို့ရှိရင်တော့ keyboard ဆက်လက်မှတ်ပြီးတော့ keyboard border delete လေးကိုနှိပ်ပေးလိုက်ပါနှိပ်ပြီးတော့ရှင်ဒီမှာ auto correct option ကိုလုပ်ပြပေးတော့မှာဖြစ်ပါတယ် file ထဲကိုဝင်လိုက်မယ်ဝင်ပြီးတော့ရှင်တော့ file ထဲကနေပြီးတော့ option proofing ကိုဝင်လိုက်ပါမယ်ဝင်ပြီးတော့ရှင်ဒီမှာ auto correct option ဆိုပြီးရှိပါတယ်အဲ့ညလေးကိုဝင်လိုက်မယ်ဝင်ပြီးတော့ရှင်ဒီညလေးမှာစာအတူကစလုံးကိုရေးလိုက်မယ်ရေးပြီးတော့ရှင်ပြီးတော့ရှင်တော့အန်တာကိုခောက်ပြလိုက်ပါခောက်ပြီးတော့ရှင် yes ကိုနှိပ်ပြီးတော့ရှင်တော့ okay ကိုနှိပ်ပြလိုက်ပါ okay စာလုံး m ဆိုပြီးရေးလိုက်မယ် sorry ညာလေးမှာ found dialog box လေးကနေပြီးတော့အမှန်ကြီးကိုဖြုတ်ထားပြလိုက်ပါဖြုတ်ပြီးတော့ရှင်တော့ okay ကိုနှိပ်ပြီးတော့ရှင် m ကိုနှိပ်ပြီးတော့အန်တာကိုခောက်ပြလိုက်ပါခောက်ပြီးတော့ရှင်တော့ခုန auto correct option မှာမိမိအကောက်ရေးထားတဲ့စာလုံးလေးကပြန်ပေါ်လာတာပဲဖြစ်ပါတယ်နောက်တစ်ခါထပ်ရေးမယ်ရေးပြီးတော့ရှင်တော့အန်တာကိုခောက်ဒီမျိုးတစ်ခုချင်းစီလိုက်လုပ်ပြီးတော့ရှင်တော့ဒီဟာလေးကိုနံပါတ်ဆင်လိုက်တက်ချင်တယ်ဆိုလို့ရှိရင်အကုန်လုံးဆက်လက်မှတ်လိုက်ပါမှတ်ပြီးတော့ရှင်တော့ဒီဟာလေးမှာမိမိလိုချင်တဲ့ပုံစံမျိုးကိုလိုက်လုပ်ပြီးလို့ရပါတယ်ဘလိုပုံစံမျိုးလုပ်ချင်လဲကြိုက်နေတဲ့ပုံစံကိုပဲလိုက်လုပ်ပြီးလို့ရပါတယ်ဒါလေးဆက်လက်မှတ်ပြီးတော့ဗောနော်ဒီညမှာဆိုရင် control s ဆိုပြီးတော့ဒီမှာ right left
င်းကြိုက်နေတဲ့နေရာလေးမှာချတာပြလို့ရပါတယ်တကယ်လို့ဒီစာလေးလို့ပြန်ပြီးတော့ဖြောက်ချင်တယ်ဆိုလို့ရှိရင်တော့ sorry control Z နဲ့နောက်ပြန်ဆုပ်လိုက်ပါဆက်လက်မှတ်ပြီးတော့တတိလုပ်လိုက်ပါမြင်ရပဲနေရာလေးမှာရေးချင်တယ်ရေးချင်တဲ့နေရာကိုဒီမှာ keyboard ပွား shortcut ကြီးလည်းသုံးပြီးလို့ရပါတယ် align left ဆိုပြီးတော့ keyboard ပွားဆိုလို့ရှိရင် control S ဆိုပြီးတော့နှိပ်ပြလိုက်ပါနောက်တော့တစ်ခုအနေနဲ့အလယ်စင်တာလေးမှာချချင်တယ်ဆိုလို့ရှိရင်တော့ center keyboard ပွားဆိုလို့ရှိရင်တော့ control E ကိုလည်းနှိပ်ပြလို့ရပါတယ်ဒါကြတော့ align right ဆိုပြီးတော့ control R keyboard ပွားဆိုလို့ရှိရင် control R ကိုလည်းနှိပ်ပြလို့ရပါတယ်ဒီညာလေးမှာစာလုံးလေးတစ်လုံးရေးလိုက်ပါမယ်ရေးပြီးတော့ရှင်ဆက်လက်မှတ်ပြီးတော့ရှင်တော့မိတက်တက်နေရာလေးတွေကိုညာလေးကနေပြီးတော့လိုက်ပြီးပြောင်းပေးလို့ရတယ်လို့ keyboard ပွားဆိုလို့ရှိရင်တော့ control F control E တခုချင်းစီလောက်ပြောင်းပေးလို့ရပါတယ်เนาะ file ကနေပြီးတော့ option ဆိုပြီးတော့လေဒီမှာသူ့ဖွင့်ကိုနှိပ်ပြလိုက်ပါ auto correct option မှာမိတက်တက်စာလုံးလေးကိုရေးပေးလို့ရပါတယ်နောက်ထပ်အတူကောက်စာလုံးလေးရေးလိုက်မယ်ဆိုပြီးရေးလိုက်မယ်ရေးပြီးတော့ချင်းဒီညာလေးမှာအခြေလေးကိုရေးလိုက်ပါမယ်ရေးပြီးတော့ရှင်တော့ app ကိုနှိပ်ပြလိုက်ပါပြီးတော့ရှင်တော့ okay ပြီးတော့လို့ရှိရင်ဒီညာလေးမှာလည်း okay ကိုလည်းနှိပ်ပြလိုက်ပါနှိပ်ပြီးတော့ရှင်ဒီကောင်လေးကိုစာရေးမယ်ဆိုရင်ဒီမှာအန်တာကိုခောက်ပြီးတော့ရှင်ဒီကောင်လေးကို delete လုပ်လိုက်ပါလုပ်ပြီးတော့ရှင်ဆိုပြီးအတူကောက်ရေးလိုက်မယ်တူကောက်မရေးခင်မှာအရင်ဆုံးဒီညာလေးမှာနန်းဆွဲရလေးကိုနှိပ်ပြလိုက်ပါနှိပ်ပြီးတော့ရှင်တော့ဒီမှာလာပြီးတော့ကိုရေးလိုက်မယ်ရေးပြီးတော့ရှင်တော့အန်တာကိုခောက်ပြလိုက်ပါခောက်ပြလိုက်ပြီဆိုတာနဲ့ auto correct option မှာအခုနအရှိစာလုံးရေးထားတဲ့နေရာလေးကပြန်ပေါ်လာရပြီဖြစ်ပါတယ်ဒါကြောင့် auto correct option ကိုလုပ်ပြပေးတော့တာဖြစ်ပါတယ်ဒါဆိုရင်အခုနလုပ်ပြသွားတဲ့သင်ခန်းစာလေးကိုနားလည်မယ်လို့ထင်ပါတယ်ဒီသင်ခန်းစာမိမိအတွက်အကျိုးတူတူတစ်ခုရှိခဲ့တယ်ဆိုလို့ရှိရင်ညီမတို့ channel ကို like and subscribe လေးလုပ်ပေးပါဦးနော်ကြည့်ရှုပေးတဲ့အတွက်လည်းအားလုံးကျေးဇူးတင်ပါတယ်